စာမွေးပွဲကြမယ်ရီစားနဲ့ကွဲမယ်သိမယ်ဆိုတဲ့ချိန်ချောင်းမှုတွေနဲ့ဘေရင်ဆရာကသူ့ကိုလိမ်ပိုင်းဆိုင်ရာကျူးလွန်ခဲ့တယ်ဆိုပြီးတရုတ်ဆောင်ဒိန်းပိုပိုထောင်ကပြောကြားလိုက်ပါတယ်ကျော်စရာသတင်းပေးပို့ထားပါတယ်ရှင်လွန်ခဲ့တဲ့6နှစ်ဝန်းကျင်ကကိုရက်ကြီးဖျားဝင်းနဲ့ကဘေရင်ခန်းထဲမှာဘေရင်ဆရာအောင်ချစ်ပူကစာမွေးပွဲကြမယ်ရီစားနဲ့ကွဲမယ်သိမယ်ဆိုတဲ့ချိန်ချောင်းမှုတွေနဲ့အတူအမျိုးသမီးအင်္ကာကိုစီတုတ်ခါတုတ်ထီခဲ့ပြီးလိမ်ပိုင်းဆိုင်ရာကျူးလွန်ခဲ့တယ်လို့တရုတ်ဆောင်ဒိန်းပိုပိုတောင်ကပြောပါရယ်ဘေရင်ဆရာအောင်ချစ်ပူနဲ့ဟာတာတရုတ်ဆောင်ဒိန်းတောင်ရဲ့သမီးဒိန်းပိုပိုတောင်တို့နှစ်ဦးကတဦးနဲ့တဦးအပြန်အလှန်တရားစွဲဆိုထားကြပါရယ်ဒီလိုအပြန်အလှန်တရားစွဲဆိုမှုတွေရှိနေပေမဲ့လည်းဒိန်းပိုပိုတောင်ဘက်ကတော့နောက်ဆုတ်သွားမှာမဟုတ်ပဲဆက်လက်တရားရင်ဆိုင်သွားမယ်လို့မက်ရှလာရှီယန်နေကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြည့်ပြည့်တသားပြောဆိုလိုက်ပါရယ်ငဲတာပါမယ်ပြီးတော့ဟိုသူ့ယုံသွင်းတာပါတယ်လေယုံသွင်းတာပါတယ်ချိန်ချောက်တာပါတယ်ဘယ်လိုချိန်ချောက်ဘလို့ချင်းချောက်လဲဆိုတော့ဟိုဗောဒီဒီကိစ္စတွေငါဒီလိုလုံးလိုက်တာကိုလည်းသူများပြောလို့ရှိရင်သူများပြောလို့ရှိရင်နဲ့အသက်အန္တရာယ်လည်းထိခိုက်မယ်ပြီးတော့ဆောင်းပွဲလည်းကြမယ်ဘောနော်ဆောင်းပွဲနှီးနေပြီလေဆောင်းပွဲလည်းကြမယ်ပြီးတော့ဟာလေကောင်းလေးအကြောင်းလိုက်ပေါင်းသွားမိရလားအဲသူနဲ့လည်းကွဲမယ်ဗောနော်ကွဲမယ်နဲ့လည်းထားခဲ့မယ်ပါလေအဲ့လိုမျိုးချင်းချောက်တယ်ပြီးတော့သူကအယုံသွင်းတာじゃဘလို့လဲဆိုတော့ငါတဲ့နေ့ရဲ့ဟိုဗောအဖေရယ်အဖိုးရယ်ဗောနော်အဲ့လိုပဲရှိရဗောဘာဟုတ်ကြောက်ရလဲဘာဟုတ်ရှက်စရာလို့လို့လဲရှက်စရာမလို့ဘူးအဲ့လိုမျိုးပြောတယ်ဆိုတော့လူငယ်လေးဖြစ်တဲ့ကလေးလေးလေးဖြစ်တယ်ရုံမှုနာတယ်ငါလည်းဖြစ်ဖြစ်ဟုတ်ဒိန်ပူပူတောင်ကပုံမှန်354မိမကာရင်တွေပြပြအောင်လက်ရောက်ကျူးလွန်မှုပုံမှန်506ရာဇဝတ်မကင်းတဲ့6လက်မှုတွေနဲ့ဗီရင်ဆရာအောင်ချစ်ပူကိုတရားစွဲဆိုထားတာပါဗီရင်ဆရာအောင်ချစ်ပူကတော့ပုံမှန်900နဲ့တရားရုံးမှာဥဒိုက်လျှောက်ထားပြီးဒိန်ပူပူတောင်ကိုပြန်လည်တရားစွဲဆိုထားပါတယ်ကိုမလုပ်တဲ့အတွက်ဒေသကြီးကိုခေါင်းထဲမှာမရှိတာတော်လို့မလို့မရှိဘူးကြောက်ရွံ့မှုလည်းမရှိဘူးရင်ဆိုင်မှုပဲရှိတယ်ဒါပေမဲ့ကိုယ့်ရဲ့နာမည်ကုန်သတင်းကိုယ့်ရဲ့အကျိုးစီးပွားခြိကရအောင်လုပ်မဲ့လူတွေဆိုရင်တော့ကိုယ်ကဆက်ပြီးရင်ဆိုင်သွားမှာပဲဥပဒေလမ်းကြောင်းရဲ့ဥပဒေတရားရဲ့လမ်းကြောင်းရဲ့အကာအကွယ်တော့ကိုယ်ယူသွားမှာပဲဟုတ်ကဲ့ရန်ကုန်မြို့ကိုရက်ကြီးဖျားဗေဒင်ကမ်းမှာအမျိုးသမီးငယ်ရီပေါ်ဗေဒင်ဆရာအောင်ချစ်ပူကလိမ်ပိုင်းဆိုင်ရာလက်ရောက်မှုတွေပေါ့ကျူးလွန်ခံရဘူးတဲ့အမျိုးသမီး၁၀ယောက်ကလည်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ပြည်ထရေးဝန်ကြီးသာသနာရေးဝန်ကြီးဌာနတွေကိုတိုင်ကြားစာတွေပေးပို့ထားပါတယ်ဗီရင်ဆရာအောင်ချစ်ပူကိုဆွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်ပြီးရေစကန်ကအာမခံပေးလိုက်တဲ့အတွက်ဝေဖန်မှုတွေလည်းရှိနေပါတယ်။တရားဥပဒေစိုးမိုးမှုအားနည်းနေတာကြောင့်အမျိုးသမီးအများစုဟာလိမ်ပိုင်းဆိုင်ရာကျူးလွန်မှုတွေခံနေရတယ်လို့အဲ့ဒီသတင်းစာရှင်းလင်းပွဲကိုတက်ရောက်လာတဲ့ရပ်ဖက်အဖွဲ့အစည်းတွေကပြောကြပါဗျာ။ကျွန်တော်ကတော့ကြော်စီရပါခင်ဗျာ။